တကယ်ချင်းများအားလုံးမင်္ဂလာပါခင်ဗျာဒီတစ်ခါတကယ်ချင်းတို့ရှင်းရင်းလုပ်ပေးသွားခြင်းနဲ့အကြောင်းလဲတော့ကျွန်တော်တို့ Android ဖုန်းတွေမှာတစ်ခါတည်းမှာတန်နေနေတတ်ပါတယ်အချို့ကလည်းဖုန်းတွေမကောင်းလို့ပေါ့နော်အချို့ကလည်းဖုန်းရဲ့ speed ကမကောင်းတဲ့အတွက်ကြောင့်တန်နေနေတတ်ပါတယ်အချို့ကကြတော့လည်းဖုန်းကလည်းကောင်းတယ် speed ကလည်းကောင်းတယ်ပေါ့နော်ဒါပေမဲ့ကိုကြည့်ကျင်တဲ့ video file ကအတန်တိုးနေတဲ့အတွက်ကိုကြည့်ရတာအဆင်မပြေပါဘူးအဲ့လိုမျိုးတွေကိုပြင်ရှင်းဖို့အတွက်ကျွန်တော်ကဒီနေ့ကျွန်တော် Android ဖုန်းတွေမှာငွေ video file နဲ့အတန်ပူပြီးတော့တိုးလာပါတော့အတန်ပူပြီးတော့ကျယ်လောင်းလာအောင်ပြုလုပ်တဲ့နည်းလမ်းလေးကိုတင်ဆက်ပေးတော့မှာဖြစ်လို့မဆန်ကြပါလာရောက်မြင်မှတ်ထားတဲ့တကယ်ချင်းတွေနဲ့အတူတူခြားမထီသေးတဲ့တကယ်ချင်းတွေလည်းအတူတူကြည့်ရှုပြီးဖို့ဖိတ်ခေါ်ခြင်းပါတယ်တီဗီသားဆရာသမားများကတော့ကြိုသားပေးကြဖို့တောင်းဆိုခြင်းပါတယ်ခင်ဗျာဒီဗီဒီယိုအစီအစဉ်လေးမဆိုင်မှာကျွန်တော်ရဲ့ channel မှာနည်းပညာများကိုမျှတတင်ဆက်ပေးတော့မှာဖြစ်လို့ subscribe မလို့ရသေးဘူးဆိုရင်အောက်မှာရှိတဲ့ subscribe ဆိုတဲ့အနီးအောင်စာသားလေးကိုတစ်ချက်နှိပ်ပြီးတော့ဗီဒီယိုအစ်တစ်တင်တိုင်းသိကျင်နေဆိုရင်တော့ဘေးကခေါင်းလောင်းလေးကိုလည်းတစ်ချက်နှိပ်ပေးထားရဖို့တောင်းဆိုပြရစေခင်ဗျာဒါဆိုရင်ကျွန်တော်တို့ရဲ့အစီအစဉ်လေးစလိုက်ကြအောင်ခင်ဗျာကျွန်တော်တို့အဲ့လိုကျွန်တော်တို့ Android ဖုန်းကတန်တိုးနေတဲ့ပြဿနာတွေကိုအတန်နှဲနေတာပေါ့နော်တန်နှဲနေတဲ့ပြဿနာတွေကိုဖြေရှင်းဖို့ဆိုရင်ကျွန်တော်တို့ဒီ Play Store ထဲမှာ software လေးတစ်ခုသွားပြီးတော့ download ပါမယ်ဒီ Play Store ရဲ့ဆက်မှာမျောင်းနေမှာဒီ Sound Mixer ဆိုတော့ရိုက်ရှာလိုက်ပါနော် SOUND Sound MIXIMIZER ပါနော်ဟောဒီမှာပေါ်မှာပေါ်နေတဲ့ Sound Mixer ဆိုတာလေးကိုကျွန်တော်တို့ download လေးဆွဲလိုက်ပါမယ်ကျွန်တော်အဲ့လိုလေးဒေါင်းလုဒ်လေးဆွဲပြီဆိုရင်ကျွန်တော်တို့ဒီ application လေးကိုကျွန်တော်တို့ဖွင့်လိုက်ပါမယ်ကျွန်တော်တို့ဒီ application လေးကိုစဖွင့်လာခြင်းဒီလိုလေးပုံပါเนาะဒီအားလေးကို okay ဆိုတာလေးကျွန်တော်တို့နှိပ်ပေးလိုက်ပါနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒီမှာဒီ group ဆိုပြီးတော့ zero volume ရခိုင်နှုန်းမှာ zero ရခိုင်နှုန်းပေးထားတယ်ပေါ့เนาะ zero ရခိုင်နှုန်းပေးထားတာကိုကျွန်တော်တို့ဒီမှာသူကပေးထားပါတယ်သူကစာလေးမှာ beware of boot about 40ရခိုင်နှုန်းပေါ့เนาะ40ရာခိုင်နှုန်းရဲ့အထက်ထိကျွန်တော်တို့အသုံးမပြုဘူးသူကပြောပြထားပါတယ်သူ့မူရင်းလက်ရှိ application ကကျွန်တော်တို့ဒီ60ရာခိုင်နှုန်းထိသူကမြင့်လို့ရရပါတော့ဒါပေမဲ့သူကပြောပြထားပါတယ်အဲဗီဒီယိုပဲဖြစ်ဖြစ် audio ပဲဖြစ်ဖြစ်ကျွန်တော်တို့ဖွင့်တဲ့ခါမှာကျွန်တော်သူ့ကို40ရာခိုင်နှုန်းတပူပြီးတော့အသုံးမပြုဖို့သတိပေးထားတာရှိပါတယ်ကျွန်တော်အဲ့ဒါဆိုခဏဒီအားလေးကိုကျွန်တော် zero volume နဲ့ထားလိုက်မှာပါတော့ဒီလိုထားပြီးတော့ဒီမှာနောက်ထပ် setting လေးတွေရှိပါသေးတယ်။ဒီဘေးက setting ခွေးသွားစိတ်လေးပုံလေးပေါ့နော်။ကျွန်တော်အဲ့ဒါလေးကိုကျွန်တော်တစ်ချက်လိုက်လိုက်မယ်။ချက်လိုက်လိုက်မယ်ဆိုရင်ဒီမှာအောက်မှာ setting ဆိုတာလေးရှိပါတယ်။ကျွန်တော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နေလိုက်မယ်။ဒီအပေါ်မှာပြထားတဲ့ boo and boo ဆိုတော့ကျွန်တော်ဖုန်းစဖွင့်ဖွင့်လိုက်ချင်မှသူလှုပ်စလုံးမှာပေါ့နော်။ဒါကြောင့်မို့သူဒါလေးကိုလည်းအမှန်ကြီးလေးချစ်ပြထားပါ။ဒီshow volume control ဆိုတော့ကျွန်တော်ဒီဒါလေးကိုအမှန်ကြီးချက်လိုက်မယ်ချက်လိုက်ပြီဆိုရင်ဒီမှာပုံမှာဒီလိုလေးပြရမှာเนาะဒါမှ maximizer volume boost ဆိုတာသူပြရနေပါလေကျွန်တော်တို့အဲ့ဒါလေးကိုဖွင့်ပေးထားလိုက်ပါပြီးတော့ဒီ non uniform boost ဆိုတာလည်းပဲကျွန်တော်တို့ဖွင့်ပေးလိုက်ပါเนาะဒီ maximum low volume boost ဆိုတော့သူကကျွန်တော်တို့ခုနစောစောကမှ60ရာခိုင်နှုန်းရရပါเนาะကဲကျွန်တော်60ရာခိုင်နှုန်းဒီထားပြီးအတန်ဖွင့်မိမယ်အတန်တိတ်ပြီးတိုးနေသေးရဲ့ထပ်တိုးနေရဲ့ဆိုရင်ဒီမှာ100ရာခိုင်နှုန်းဒီသုံးပြုလို့ရပါတယ်ကျွန်တော်တို့ဒီဟိုကျွန်တော်100ရာခိုင်နှုန်းထားလိုက်မှာပေါ့နော်ပြီးရင်ကျွန်တော်တို့ဒီမှာဒူလေးလေးပေါ်လာပါမယ်ဒူလေးပေါ်လာပြီဆိုရင်ကျွန်တော်တို့ကဲကျွန်တော်ကဥမာသချင်းလေးတစ်ပုဒ်ဖွင့်ကြည့်မယ်ထားပေါ့ကျွန်တော်ဒါဆိုရင်ကျွန်တော်အစမ်းသချင်းလေးတဘောဖွင့်ကြည့်လိုက်မယ်။ဒါဆိုရင်ကျွန်တော်ကဒီမှာကျွန်တော်ရဲ့တကယ်ချင်းတို့ကိုရှင်းရင်းလုပ်ပေးသွားခြင်းနဲ့အကြောင်းအလဲတော့အချောင်းဒီမှာဒီဗီဒီယိုကအတန်တိုးနေတဲ့ထားပေါ့။တကယ်ချင်းတို့တအဆင်ပြေဘူးဆိုရင်ဒီမှာဒီရောက်ကပေါ်ကဘာသာလေးကိုကျွန်တော်ဆွဲချလိုက်။အဲဒီလိုလေးပေါ်လာမှာနော်။မျိုးစုံနဲ့ကျွန်တော်တို့ကိုစိတ်နှောက်ရှက်ပေးနေတဲ့အကောင့်တွေလည်းရှိသလိုကျွန်တော်တို့ရဲ့profile ရပ်ပုံလေးကိုယူသုံးပြီးတော့စားနေမှာအလွယ်ဆုံးစားလုပ်တဲ့အကောင့်တွေလည်းရှိမှာပါနော်။နောက်ပြီးတော့ကျွန်တော်တို့ရဲ့ပို့ဒီမှာရိုင်းစင်းကလာပြီးတော့ဝင်ရောက်ဆွဲဆိုတဲ့အကောင့်ပုံမှန်တွေလည်းရှိတယ်။အဲဒါမျိုးလိုကျွန်တော်တို့ဟိုးထွက်တဲ့နည်းလမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်လို့စိတ်ဝင်စားရဲဆိုရင်ဒီမှာလည်းဒီလိုလိုင်းလာကြည့်ရှုပေးဖို့
ီဗီဒီယိုစီစဉ်လေးမဆိုင်ရမှာကျွန်တော်ရဲ့ channel မှာဒီပညာကျွန်တော်အဲ့လိုပဲကျွန်တော်သူ0ရာခိုင်နှုန်းထားတဲ့အချိန်မှာကျွန်တော်တို့အတန်းကမူရင်းတန်ပဲထွက်ပါမနော်ကျွန်တော်တို့ဒီဟာကိုမူရင်းတန်တဲ့ဘူးကျဲခြင်းနဲ့ဒီမှာသူ့ကိုကျွန်တော်အမြဲတမ်းတင်ဆက်ပေးတော့မှာဖြစ်လို့ subscribe မလုပ်ရဘူးဆိုရင်အောက်မှာရှိတဲ့ subscribe ဆိုတဲ့နီအောင်စာသားလေးကိုတစ်ချက်နဲ့ပြီးတော့ဗီဒီယိုအစ်စ်တွေတင်တိုင်းသိချင်တယ်ဆိုရင်တော့ဒီဟာခေါင်းပေါင်းလေးကိုလည်းချက်နေပေးထားကြပါတော့ဒီဘွားဒါမင်းရင်းဖုံးတာပေါ့နော်ဆိုရင်ကျွန်တော်တို့ရဲ့ဖုံးရအတန်ဖြစ်ပါလိမ့်ကြအောင်ဗျာတော့ကျွန်တော်တို့ရဲ့ဖေဘုတ်တက်ကဝင်လိုက်ပါဖေဘုတ်ကိုရဲ့ဖေဘုတ်ရဲ့ရောက်ပြီဆိုရင်ကျွန်တော်တို့စိတ်နှောက်ရှက်ပေးရအောင်ကိုကျွန်တော်နေမယ်သိမှာပေါ့နော်အဲ့ဒါလေးကိုနေမယ်ရိုက်ရှာလိုက်ပါဟောဒီကျွန်တော်ရဲ့အတန်ဘူးချာအကောင့်တစ်ခုရွှေ့တယ်ကျွန်တော်အကောင့်တစ်ခုကျွန်တော်လုပ်ဒါဆိုရင်ပကံကျွန်တော်ဗီဒီယိုကြည့်တဲ့အခါမှာအတန်ခက်ခဲပြဿနာတွေကိုဒီနီလာလေးနဲ့ဖြည့်ရှင်းလို့ရရပါတော့ဒီအတန်ကမူရင်းဗီဒီယိုဖိုင်ကအတန်ကောင်းနေဆိုရင်တော့ဒါအသုံးမပြုပါနဲ့ကျွန်တော်တို့ခုနတကယ်ချင်းလို့ကြားရတဲ့အတိုင်းပဲကိုစပီကာကောင်းနေချိန်မှာဗောလုံးကိုပိုတင်လိုက်တဲ့အတွက်သူ့ဖုန်းစစ်တမ်းအရဗောလုံးထိမ့်မိထားတဲ့ပိုသွားတဲ့အတွက်သူစပီကာခါနေတဲ့အတန်လေးတွေကကကကဆိုတဲ့အတန်လေးထွက်တယ်ပေါ့နော်တကယ်လို့တကယ်ချင်းလို့စပီကာကောင်းနေဗီဒီယိုဖိုင်ရဲ့အတန်ကလည်းကိုအတွက်ကြားရတာဆင်ပြေရဆိုရင်ဒီအားလေးကိုအသုံးမပြုပါနဲ့ကျွန်တော်ကြံပြုတ်ချင်ပါတယ်တကယ်လို့ဗီဒီယိုဖိုင်ရတဲ့အတန်တိုးနေတယ်တကယ်ချင်းတို့စပီကာလည်းမကောင်းဘူးဆိုရင်တော့ဒီအားလေးကိုအသုံးပြုတာတကယ်ချင်းတို့အတွက်အဆင်ပြေပါတယ်တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်တန်လည်းတော်တော်လေးကျဲလာတာကိုတကယ်ချင်းတို့လက်တွေ့ပါပဲဒါကြောင့်မို့ကျွန်တော်ရဲ့ဗီဒီယိုလေးကိုခုလိုစာဆုံးချစ်ရှုပြီးတကယ်ချင်းများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and share လေးနဲ့လည်းကူညီသွားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျတကယ်ချင်းများအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ